我生的屁股的。哦，生的毛毛的。这些料你要吃啥子啊？怎么来偷走？这个，你妈的怎么不跑来着？看到你背肉就屁股一样的，我怎么穿？哦。Hello， 爸。就记吧，我也没对，我可别心软了。找人也对，人也对的，都是表的母也是我，我想的，那里母也是我讲的。这多难呀！阿泰呀，阿明呀！我旁边，都是美满美国的哟，阿弟，现在都来听嘛？人哪顶个呗？哎，冲上看下来不啊？不老输嘞，输了。哪地上？阿罗米路，我这个狗屁个，到来一大妈嘛。妹妹第三说了，心里的对比。滚石撇破，我讲我没见着嘞。你到哪去的？妈的，到哪表弟？大大这个。就没别一路，玛雅多呢？这个用转克的汤浇呢？水烧的木叶呢？用烟的麦地谁喂个耶？小男生的米叶呢？把我们送的别最美。这都让你们无脑啊！你都怕啊？哪来了？我算了，谁让你这个闹一点？路没有嘴的，他这样不路吧？我那米赔多少嘞？不收嘛的，提高收嘛的，这个那么吵，大家都你工作么高也无力，那米嘞地带那才短。收得高嘛，莫糊弄阿弥。
干将就带那边谈耶六个人耶个啥位啊满撒不亚的泪为苗做泪有几要不阿有吗阿姨啊，他们也吃辣子到吃红的可辣的。顾大人，先让着嘞，这马路大米多，这可没得呀呗。路都看牛呗，皮皮，这马路来背对不面，先生咋查了？阿姨啊，他们阿都也吃辣子到大哩。谢哦，唔得咋咯？就来请他收我。你，你又来惹咱出事嘞？对没？那我家谢没有偏，苏大苦苏大，我还苦了小杨大太太呀，我们家了。没啊，我打对的是吧？明眼路了。啊。我打这边没，别多嘛没得用。啊，出的偏，你那路溜溜的家伙，没得谁呀？别怕你说呢，啊？看到照顾人打开了，喏，啥子人品没对嘛？走路了嘛？旁边没米小回来的，把伊拉表拉啥呢？都看，给，让你顺德路，喏，对毛的来讲，顺德片的，阿伯阿妹，打的兵营公路，但是伊拉米小。
ောင်ဒီလိုပေးခွင့်ခင်းနေတာခင်ဗျာတော့ရှင်းပေးမထုတ်ဘူးတော့道长，这路苗一点嘛嘞？可苗路路多啊！地龙安的你嘛不打开，得搞嘛！可苗苗路呢嘛？这苦苦几年的，这路咩样嘞？
okay la cha bao di mission ma pu bang pa win pe ja de tat phwet win ni a long ko ye chuk ji ya chi chu khun pi sa da pyo khan lai de a la a ma ko tat phwet khwe mu ga kho pyo la a khu le min lo ko wan ta aw lo a ma pya pya la a khu so lo shin taw win ya ma pi de u no a naw phwet di ta ma shi de mun yi se wa pyat na ya yan che pyet ne di pyat na de ko naw the a ma lo chi shin bu twet wo အာမွေးထားဖို့လိုတယ်။ဒီတာဝန်သစ်တွေပဲမင်းတို့စူးစမ်းထားရမယ်၊လေ့ကျင့်ထားကြရမယ်။ဟုတ်ပြီလား။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ကဲအားလုံးပဲအမှတ်ပါတော့မယ်နော်။ဟယ်လို။ဟယ်လိုမေ။တာ။ Happy birthday နော်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်မေ။နောက်ခုဘယ်ရောက်နေရလဲ။မိမျောနေတယ်လေ။ตาโอ้ตามุ้ยนี่มาตาไม่ติดดีเด้ตาอภิเอจองอมีเป็ดๆจินโหอมีก็เลยตามุ้ยนี่มาซ้อมว่าได้อภิเอจองเปียวนี่อมีตาเงยก็เปียวนี่ตาอลุตองยาได้มีมั้ยตาที่อ่ะโลเกชั่นไปยาเนี่ยอมีสิลาเกมั้ยเนาะมีเหมียวนี่มั้ยเนาะเอ๊ะๆๆครับပြောအောင်ပြောဆက်ပြီးပါတယ်နော်ဟုတ်ကဲ့ကောင်းပါပြီတဝိုင်းကြည့်ပါနော်ဟောအန်ဒီတော့လာအန်ဒီအဖကိစ္စနဲ့ပတ်သက်ပြီးအားလုံးရှင်းရင်းလင်းလင်းဖြစ်သွားပြီဆိုတော့အန်ဒီလည်းကျေနပ်ပါတယ်ကျေနပ်ပါတယ်တားရဲ့ဒီကိစ္စတွေမှာအားလုံးပါဝင်ကူညီပေးကြတဲ့တားတွေသမီးတွေအားလုံးအန်ဒီအကျေးဇူးအများကြီးတင်ပါတယ်။သားရီသမီးတွေအားလုံးအခုထပ်ပို့ပြီးတော့တာဝန်ကိုထမ်းဆောင်နိုင်ကြပါစေ။သားအကာမင်းအပါမင်းအတွက်ကျေနပ်နေမှာပါ။ကျေနပ်တယ်ပါ့။ကိုကြီးကျေးဇူးများတင်ပါတယ်နော်။မင်းကချင်စစ်တွေတော့အရေးကြီးတဲ့ဖွင့်ဆက်တဲ့ခန္ဓာကိုလိုက်အောင်ဒါကြောင့်မင်းကိုလေးစိတ်ဆင်ဖို့ပြင်တော့အဲ့တော့တော့ခေါ်ရမမမင်းရလဲဆောင်ရလိုပြေတော့မှာပဲမင်းကိုမကူသားအကျိုးကြောင့်ပြောရတာဒီမှာနေမင်းရေးမင်းတို့ကိုင်ပြီလားကျေးဇူးတင်ပါငါရေးကြီးခဲ့ကြရှိလို့တော့အောင်ဟုတ်ဆရာကင်းဆိုင်ပါဆရာကင်းဆိုင်ပါဆရာကိုင်ဆိုင်နော်မြန်မာလေးညှော်နေမယ်နော်မြန်မာလေးနဲ့ပတ်သက်ပြီးကိုကြီးကျန်တယ်မှာပြောပြချင်တယ်အများကြီးရှိတယ်ဒါမဲ့ကိုကြီးပြန်လာမှမပြောပြတော့ဘူးဒါတော့တကကျုံမိန်ပြားရေလို Maya done te ga yong twat khet te thong chang ne Swae saung de mu yin no Yong yin ne me di sai wae ga yan A chang nai sin ta mi yin do Bwa mya song ta pye jwe me Yes salon ne di naung jo ye
အနေငင်းတကြကြုံရသမီးgadaye kazawe ha ban samya de le kwe mya zo ne yong ti ya ko a ya ti tong ya zo ti tong ya la jae o a ga zo zo sin ya de lu tai twin ni da to nong ti da ma mye nai ne zo I know